အိန္ဒိယမြန်မာနိုင်ငံကုန်သွယ်မှုမှာရူပီနဲ့ကျပ်ငွေပေးချေမှုဆောင်ရွက်ဖို့အတွက်မြန်မာနိုင်ငံဘက်ကနိုင်ငံပိုင်မြန်မာစီးပွားရေးဖန်အပါဝင်ဖန်စတခုကိုအဆိုပြုခဲ့ရမှာရှစ်ဖန်ကိုအိန္ဒိယအစိုးရဘက်ကအတည်ပြုခဲ့တယ်လို့စစ်ကောင်စီရဲ့ဗဟိုဘဏ်ရဲ့ထုတ်ပြန်ချက်ရသိရှိရပါတယ်။ အိန္ဒိယနဲ့မြန်မာနိုင်ငံသားနှစ်နိုင်ငံကုန်သွယ်မှုမှာရူပီနဲ့ကျပ်ငွေပေးချေမှုကိုဆောင်ရွက်နိုင်ဖို့အတွက်နှစ်နိုင်ငံဘဏ်တွေကြား Special Ruby Vostro Account SRV ကိုအသုံးပြုပြီးဆောင်ရွက်ရမှာဖြစ်တယ်လို့သိရှိရပါတယ်။အဲဒီလိုဆောင်ရွက်ရမှာမြန်မာနိုင်ငံဘက်ကအဆိုပြုခဲ့တဲ့ဘဏ်စတစ်ခုတည်းက UAB ဘဏ်နဲ့ CB ဘဏ်အပြင်ကမ္ဘာ့ရေနာဘဏ်၊ရိုးမဘဏ်, ARE တောင်သူလယ်သမားများဖွံ့ဖြိုးရေးဘဏ် မြန်မာနိုင်ငံသားများဘဏ် ARE ဘဏ်နဲ့ရွှေကျေးလက်နဲ့မြို့ပြဖွံ့ဖြိုးတိုးတက်ရေးဘဏ်တို့ကိုအိန္ဒိယအစိုးရရဲ့ Reserve Bank of India အထက်မှအတည်ပြုရာဖြစ်ပြီးတော့နိုင်ငံပိုင်ဘဏ်ဖြစ်တဲ့မြန်မာအစည်းအဝေးဘဏ်ကတော့ဆောင်ရွက်ခွင့်ရတဲ့ဘဏ်ဖြစ်အတည်ပြုခြင်းမရှိသေးပါဘူး။စစ်ကောင်စီကအမေရိကန်ဒေါ်လာပေါ်မီခိုမှုရှော့ချဖို့ကုန်သွယ်ရေးမှာဘက်ယွမ်ရူပီတို့နဲ့တိုက်ရိုက်ငွေပေးချေမှုကိုကြိုးပမ်းနေရလဲဖြစ်ပါတယ်။ ပြီးခဲ့တဲ့ဇန်နဝါရီလကအိန္ဒိယအစိုးရရဲ့ဘဏ်ဖြစ်တဲ့ပန်ဂျပ်နေရှင်နယ်ဘဏ်မြန်မာနိုင်ငံဘက်က UAB ဘဏ်နဲ့ CB ဘဏ်တို့ကိုအိန္ဒိယမြန်မာနိုင်ငံကုန်သွယ်မှုမှာစပယ်ရှယ်ရူပီဗိုစထရိုအကောင့် SRV ကိုအသုံးပြုပြီးရူပီနဲ့ကျပ်ငွေပေးချေမှုကိုဆောင်ရွက်ခွင့်ရတဲ့ဒီဇိုင်းနေတဲ့ဘဏ်တွေအဖြစ်နဲ့ကနဦးခွင့်ပြုခဲ့ပါတယ်ရှင်။